ပေးသက်များအားလုံးပဲမင်္ဂလာပါခင်ဗျာမြန်မာ Ghost Channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့ဆီယာမထားအုပ်တုံရဲ့တုတ်တန်မြေမတာတေကြီးဆိုတဲ့ဝိတုဇာလန်းလေးကိုပြန်လည်တင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဗီဒီယိုလေးမစခင်မှာကျွန်တော်တို့ရဲ့မြန်မာ Ghost Channel ကိုလည်း Like and Subscribe လေးလုပ်ပြီးအားပေးခဲ့ပါအောင်ခင်ဗျာသူ့နာမည်ကဆန်လာတယ်အသက်က35နှစ်စံတင်လောက်အောင်လှတဲ့သူလို့အတိအပယ်ယူမယ်ဆိုရင်တော့လူတိုင်းကဟားတိုက်ရီမောမှအမှန်ပဲဖြစ်ပါလေအကောင်းဆုံးပြက်လုံတစ်ခုလည်းဖြစ်နေပါလိမ့်မယ်အပေါင်းအသင်းများကရှင်ကျေးသမှုနဲ့အမည်နာမပြုသည်ကသူ့ဘတာတေးတဲ့အသူ့ဘကြည့်ရှုကောင်းပွဲဖြစ်အောင်ပြောင်းနိုင်တဲ့တာတေးပေါ့လေတဲတဲနဲ့လက်တွေ့ခေါ်ကြတာကတော့အလောင်းပြင်တာတေးလို့ခေါ်ကြပါလေသူဟာတကယ်တော့အကြီးတန်းဆုံးသူတစ်ယောက်ဖြစ်ပါလေတတိယဆိုရင်လူသေးတွေကိုအလှဆင်ရတဲ့သူဖြစ်ပြီးတည်ဆုံးပြီးတဲ့အလောင်းတွေကိုအတုပရှင်နဲ့လူအများကြီးစုပွဲဖြစ်အောင်မိခက်အလှပြင်ပေးနေရတဲ့သူပဲဖြစ်ပါတယ်။ဒါကြောင့်လဲသူ့ရုပ်နဲ့သူ့အလုပ်ကလိုက်ရောညီတွေရှိပြီးတော့လူအများကလည်းအမိပေးထားတာပဲဖြစ်ပါတယ်။ရှေ့ရှေ့တုန်းကရုပ်ရှင်တွေထဲမှာတရေတစီခန်းကတရုပ်ဆောင်ရတဲ့တာတီကြီးလိုရုပ်ဆိုးလွမ်းတာကြောင့်အဲ့ဒီအမိကိုသူ့ကိုပေးထားခဲ့တာလည်းဖြစ်နိုင်ပါတယ်။ဒီအတွက်အမည်ရင်းဆန်လှဆိုတာပျောက်သွားပြီးတာတီဘဝကိုရောက်သွားရခြင်းကိုဆန်လှစိတ်ထဲမှာတော့ဘလို့မှမနေတော့ပါဘူးတာတီကရုပ်ဆိုးပေမဲ့တာတီလက်ရာကတော့တကယ်ကိုပညာရှင်ပီတာပါလေဘလောက်ပဲရုပ်ဆိုးစွာတည်နေတဲ့အလောင်းဖြစ်ပါစေတာတီလက်တွေနဲ့လှုပ်ရှားပြီးထိလိုက်တာနဲ့အိပ်ပျော်နေတဲ့သူလို့ထင်မှတ်ရအောင်အစွမ်းပြနိုင်စွမ်းရှိပါလေတာတီကလည်းသူ့ကိုယ်သူပါရမီရှင်လို့ထင်မှတ်မိနေပါလေပြင်းထန်တဲ့ဝေဒနာကြောင့်ဒါမှမဟုတ်ဆူဆူဝါးဝါးဖြစ်တဲ့မတော်တဆမှုကြောင့်ရုပ်ပျက်ဆင်းပျက်တည်ဆုံးရသူတွေရဲ့အတုပရှင်တွေဟာအေးတိုက်ကိုအလောင်းလာပို့တဲ့အခါမှာတာတိကိုပဲဥစွာရှာတတ်ပါတယ်။အကြောင်းရင်းကတော့လုံးဖော်ကံပဲများကလည်းရုပ်ပျက်နေတဲ့အလောင်းတွေကိုအိပ်ပျော်နေသလိုကြည်ကောင်းအောင်လုပ်နိုင်တာတာတိတယောက်ပဲရှိရလို့အမြဲတမ်းညွှန်းဆိုတာကြောင့်ပဲဖြစ်ပါတယ်ခင်ဗျာ။တာတိမကြာခဏစိတ်ကူးရင်မိပါတယ်။တကယ်လို့သူဟာရုပ်ရည်ကအဲ့လောက်မဆိုးပဲနဲ့ကြည်ပျော်ရှုပျော်ရှိမယ်ဆိုရင်တင်ကြိုင်ဆောင်မိဘနှစ်ပါးကနေတင်ကြိုင်ပုံးထဲမှာမွေးဖွားလာတာမဟုတ်ဘူးဆိုရင်ပါရမီရှိတဲ့သူ့လက်ချောင်းနေနဲ့သူ့လက်ရာတွေကြောင့်နာမည်ကျော်အလှဖန်တီးရှင်တယောက်ဖြစ်သွားနိုင်တယ်လို့စိတ်ကူးရှင်တာပဲဖြစ်ပါတယ်။အေးလေဘဝကံဂျိုးပေးရဖြစ်လာရတော့လေတာတီဘာတက်နိုင်ပါလဲ။ဒီဘဝမှာတော့အလောင်းပြင်တာတီဖြစ်နေပဲနေရတော့မှာပေါ့တည်ရတော့မှာပေါ့လေ။တုတ်တံကိုအလောင်းတလောင်းရောက်လာပြီဆိုတာနဲ့အလောင်းပြင်တာဝန်ကိုတာတိကိုလုံးပေါ်ကင်ဘက်တွေကကြီးကြီးနက်နက်ကြီးလွှဲပေးတတ်ကြပါတယ်။တကယ်တော့အလောင်းကြီးကိုပယ်ပယ်နေနေကင်တွေပြီးမိတ်ကပ်လိမ့်ပေးရနှက်ခမ်းနေဆိုပေးရသပင်ပြင်ပေးရတဲ့အလုပ်ကြီးကကြောချမ်းစရာကြီးပဲမဟုတ်လား။ချစ်လာပါတယ်ဆိုတဲ့သက်ဆိုင်သူအာတုပရှင်တွေတောင်မလုံရဲမလုံချင်တဲ့အလုပ်တစ်ခုဖြစ်ပါတယ်။ဒါပေမဲ့တာတိအတွက်ကတော့လူဒီအလောင်းတွေကိုအခါမလက်ကင်တွေနေကြရတဲ့သူတွေဖြစ်တာကြောင့်သူသားပြေသားကြာနေပါပြီအလောင်းပြင်လုတ်ကိုလည်းမဖြစ်သာပြေသာလုံနေပေမဲ့ဘယ်သူမှတော့စိတ်မပါပါဘူးတာတီကလွဲ၍ပေါ့ဒီတော့အလောင်းများကိုသူ့ထံအလှလာပြင်သူလို့သူ့ပညာတိုးအောင်လက်တွေ့စမ်းသပ်ခံကြတဲ့လူတွေလို့သဘောထားတဲ့တာတီကတော့ဒီလုတ်တွေကိုပျော်ပျော်ကြီးပဲလုံနေပါတယ်တည်ဆုံးသွားရှာသူတွေရဲ့ဆိုင်ရာမိဘတွေသားသမီးတွေကသွားလေသူရဲ့ခန္ဓာကိုယ်ကိုနောက်ဆုံးချိန်မြင်တွေ့ရတဲ့အချိန်ပိုင်းလေးမှာသက်ဆိုင်သူတို့အတွက်အရေးကြီးတယ်လို့တန်တီကခံယူထားပါတယ်။ရုပ်ပျက်ဆင်းပျက်ဖြစ်နေတဲ့တည်ဆုံးသူရဲ့ခန္ဓာရုပ်ကိုဘယ်သူမှတော့မြင်လို့ကြမှာမဟုတ်ပါဘူး။နှစ်ပေါင်းဘလောက်ပဲကြာကြာတည်သူကိုတန်တလွန်ဆွတ်ကြတဲ့အခါနောက်ဆုံးချိန်အတုပမြင်ကွင်းကိုပဲတတိတရရှိနေတတ်ပါတယ်။အဲ့ဒီအခါကရုပ်တရံကဘသူ့ကိုတတိယချင်းအောင်ဆောင်းနေမှာလေ။အိပ်ပျော်နေသလိုလေးပဲစသည်ဖြင့်ခံစားကျင်ကြတာမဟုတ်လား။ထို့အတူအတုပပို့သူတွေကလည်းတည်သူဘဲသူဘဲဝါဆိုတာရုပ်ဘလို့ပြတ်နေပြီဆိုတာလိလာကြပြောကြတာတွေရှိနေမှာပါဒီဖြစ်ကိုတာတီတယောက်စာနာမိတာကြောင့်တည်သူနဲ့သက်ဆိုင်သူအားလုံးအတွက်အကောင်းဆုံးဖြစ်အောင်တာတီကစည်နာပါပါနဲ့အမြဲတမ်းလှဆင်ပေးနေခဲ့ပါတယ်အလှပြင်ပစ္စည်းတွေကိုလည်းလူသေးကိုလုပ်ပေးရတယ်ဆိုပြီးပြီးစလွယ်ပေါ်စားအညံ့စားတွေတာတီမသုံးခဲ့ပါဘူးထိုက်တန်သောအရေးသွေးရှိတဲ့ပစ္စည်းတွေကိုသုံးပေးခဲ့ပါတယ်ဒါကြောင့်ပြင်ဆင်ပေးကားဖြင့်တာတီရသည်ရတိုင်းတလောက်ပဲရတာလည်းရှိပါတယ်။ဒါပေမဲ့ဘလို့ပဲဖြစ်ဖြစ်ကိုယ့်အလုပ်ကိုအကောင်းဆုံးဖြစ်အောင်လုပ်ရမည်ပေါ့။တာတီတာတီအပြင်မှတာဝန်ခံဦးအောင်ချွင်ခေါ်တန်ကိုကြားရသည်။
တတိလက်မနာရီကိုမြောက်ကြည့်လိုက်တော့ကည7နာရီထိုးနေပြီလဲဖြစ်ပါတယ်။ဒီအချိန်ဥအောင်ချွန်လိုက်ခေါ်ပုံထောင်းရင်အလောင်းတစ်လောင်းရောက်လာပြီပဲဖြစ်လိမ့်မယ်။တတိကမနှက်ဖြန်သူပြင်ရမယ့်အလောင်းတွေစီရင်တွေနဲ့အတူပအချိန်စီရင်တွေကိုစပွဲပေါ်ပြန်ချလိုက်ပြီးရုံးခန်းအပေါက်ဝကိုထွက်လာလိုက်တယ်။ဥအောင်ချွန်နဲ့အပေါက်ဝရင်စုံနေဆိုရင်ပဲတတိဥမျက်ကိုကိုဒါကလေတတိဆိုတဲ့အလောင်းပြင်နေသူပဲဗျ။ဦးအောင်ချွန်ကအတူပါလာတဲ့လူရည်တန့်တူကိုတာတိကိုပြရင်ပြောလိုက်ပါတယ်သူတို့ရုံးခန်းထဲပြန်ဝင်လာပြီးထိုလူကခေါင်းငိတ်လိုက်တဲ့အခါဟုတ်ပြီဦးအောင်ချွန်ကျွန်တော်ကိုတာတိကိုမှားစရာရှိတာမှားလိုက်အောင်မယ်ဦးအောင်ချွန်လုံးစရာရှိတာသွားလုပ်ပါရပါတယ်လုံးစရာအထွေထူးမရှိပါဘူးပြောစရာရှိတာပြောပါကျွန်တော်စောင့်ပေးပါမယ်မဟုတ်ဘူးဗျာကျွန်တော်ကကိုတာတိနဲ့အေးအေးဆေးဆေးပြောချင်လို့ဗျအပြင်မှာပဲစောင့်ပေးပါလားဦးမြတ်ကိုကိုဆိုသူကစကားရက်လိုက်ပြီးမှဦးကြောင်ကြောင်ပြန်ကြည့်နေတဲ့ဦးအောင်ချွန်ကိုဆက်ပြောလိုက်ပါတယ်။အော်ဟိုတယောက်ယောက်စောင့်တော့အားနာပြီးပြောစရာရှိရာတွေကြံသွားမှဆိုလို့ပါ။ဦးအောင်ချွန်အပြင်မှာခဏစောင့်ပေးပါလား။တာတီကဘာမှဝင်မပြောဘဲဦးအောင်ချွန်ကိုတလက်အဆိုပါဦးမြတ်ကိုကိုဆိုတဲ့လူကိုတလက်ကြည့်နေပါတယ်။ဦးမြတ်ကိုကဦးအောင်ချွန်ခြေတံကိုတေချာနားဆင်ပြီးအပြင်ရောက်သွားလောက်တဲ့အချိန်ကြတော့မှကိုတာတီကျွန်တော်ညီမလေးကိုအလှဆုံးဖြစ်အောင်ပြင်ပေးဗျာ။ဗျာဘယ်လောင်းအဲ့ဘသူ့ကိုပြောတာလဲ။အော်ဟုတ်သားပဲခဏနေရင်ညီမလေးအလောင်းရောက်လာလိမ့်မယ်။နာမည်ကမြတ်ငင်ငဲတဲ့။ကျွန်တော်ကကိုကားနဲ့ကိုရှိကမောင်းလာတော့အရင်ရောက်လာလို့ပါ။အော်ဟုတ်ကဲ့မေးရမှာတော့အားနာပါတယ်။ဒါပေမဲ့ဘလို့ပြင်ဆင်ခြင်းနဲ့ဆိုတာသိဖို့လိုလို့မေးရတာပါဗျ။ဘာဖြစ်လို့ဆုံးတာလဲ။ရုပ်ပြက်နေလို့လားခင်ဗျ။အာမဟုတ်ပါဘူးရုပ်မပြက်ပါဘူး။အဆိုပါလူမျက်နာကညွန်န်သွားတယ်လို့ဖြစ်သွားပါတယ်ပြီးတော့မှအဲ့ဒီလူကဆက်ပြီးတော့အတိကကျွန်တော်မှားနေတာရှိလို့ပါမြတ်ငယ်ငယ်ကအခုမှအသက်20ပဲရှိသေးတယ်ဒီည9နာရီလောက်ကရင်ပတ်အောင်နေဆိုပြီးရုတ်တရက်ဆုံးသွားရှာလာအဲ့ဒါခမားပြင်တဲ့အခါနှက်ခမ်းကိုအတိကပြင်ပေးစီခြင်းနဲ့နှက်ခမ်းကညိုရင်ညိုနေလိမ့်မယ်နှလုံးလေရိုက်ပြီးသွေးဆောင်တိုးသွားတာဆိုတော့လေညနာလဲနည်းနည်းမဲခြင်းမဲနေမှာပေါ့ညနာညိုခဲ့ရင်လဲမိတ်ကပ်ကိုဖွေးနေအောင်လိမ့်ပြီးဖုံးပေးထားပါဗျာဦးမြတ်ကိုကသူ့စကားကိုအပြူးသားကြည့်ပြီးနားထောင်နေတဲ့တာတီကိုခက်ဆူးဆူးကြည့်ရင်ဆက်ပြောပါတယ်။ခုနကပြောသလိုပဲနော်အတိကနှက်ခမ်းနှက်ခမ်းကအရေးကုန်ပါတော့အညိုမဲကွက်တွေထင်တာတို့မဲတာတို့ဖြစ်ရင်နှက်ခမ်းကိုပိုတိတာပါလေ။ဒါကြောင့်နှက်ခမ်းကိုအနီအောင်ရှင်းရင်လေးဆိုးပေးပါအယောင်နှုတ်တွေမတုံးနဲ့ဟုတ်ပြီလား။တာတီခေါင်းငိမ့်ပြလိုက်ပါတယ်။မနေ့ပြန်အစောဆုံး17နာရီအတူပါချမှာဆိုတော့ဗျာ။ထိုလူကအဲ့လိုဆက်ပြောတယ်ဟာဒီညမှာဆုံးတာကိုတပတ်ခါမှချမှာမဟုတ်ဘူးလားဗျဟင်းမနှက်ပြန်ပဲချမှာညီမလေးကိုရက်ကြာထားရင်ရုပ်ပြက်တာမျိုးမဖြစ်စီခြင်းလို့ညီမလေးကအလှတိတ်ကြိုက်တာလေဒါကြောင့်သူတည်တော်လဲလှလှပပလေးပဲဖြစ်စီခြင်းနဲ့နောက်ပြီးကျွန်တော်တို့ကမောင်နှမနှစ်ယောက်ပဲရှိတော့တာမိဘတွေလည်းရှိတော့တာမဟုတ်တော့ဘသူ့ကိုမှစောင့်နေတရားမလိုဘူးလေဒါကြောင့်မှတာတိတ်ရှင်ထဲမှာမိကွန်းတွေတန်းစီနေပေမဲ့ညှို့ချလိုက်ပါတယ်တီဗီတရလောက်အေးတိုင်းမှာထားတာနဲ့တော့ရုပ်ကပိုပြီးမပြတ်နိုင်ပါဘူး။ယောဂဆိုရီမတော်တဆမှုတွေစုံနာမျိုးမှမဟုတ်တာ။အီလီကာယကံရှင်ကဒီလိုလှုပ်ချင်တယ်ဆိုတော့လေဒီလိုပဲပေါ့။သူ့ဘာသာတရပဲထားထား၊၃ရပဲထားထား၊၅ရပဲထားထား၊သူနဲ့ဆိုင်တာမှမဟုတ်တာ။သူ့ကိစ္စမှမဟုတ်တာပဲလေ။တတီခေါင်းငိမ့်ပြလိုက်ပါ။အဲ့ဒီချိန်ခန်းပေါဝါမှာလူတူဝင်လာပါတယ်။ဆရာအလောင်းအေးကန်းနဲ့ကိုပို့ခဲ့ပြီးပြီ။ထိုလူကဦးမြတ်ကိုကိုကိုတရင်ပို့လိုက်ပါတယ်။ကဲဒါဆိုကျွန်တော်စိတ်ချမယ်နော်မနက်9နာရီလောက်ကျွန်တော်အလောင်းလာကြည့်မယ်။မှားတဲ့အတိုင်းပြင်ထားပေးပါဟုတ်လားကိုတာတီ။စိတ်ချပါခင်ဗျာ။ထိုလူကပတ်ဆက်အိတ်ထဲကငွေတစ်ထပ်ကိုဆွဲထုတ်ပြီးတာတီကိုလှမ်းပေးခဲ့ပါတယ်။တန်ရတန်ကြီးသာယူလေးရှိတဲ့ကိုတာတီတယောက်3-4သောင်းခန့်ရှိမဲ့ငွေထပ်ကိုမယူဘဲညင်လိုက်ပါတယ်။ဟာမဟုတ်တာဗျာအဲ့လောက်ကြီးမပေးပါနဲ့။ယူပါကိုတာတီကျွန်တော်ခုမှားတဲ့ကိစ္စတွေကိုခင်ဗျားကလွဲပြီးဘယ်သူမှမသိပါစေနဲ့။ကုန်းတိတ်ခါပိုင်းရလိုအပ်နေလို့ပါဒီအတွက်ပို့ပေးတာပါအဲ့ဒီလူကတာတီးလက်ထဲကိုပဆံတွေထည့်လိုက်ပြီးစိတ်ချမယ်နော်လို့ဆက်ပြောပြီးတော့မှသူ့လူနဲ့အတူထွက်သွားပါတယ်ကိုတာတီးလဲငွေတစ်ထပ်ကိုအံ့ဩသသင့်နဲ့ကင်ပြီးတော့မနှက်ဖြန်အတွက်တာတီးပြင်ရမယ့်အလောင်းတွေက6လောင်းထောင်ရှိနေပြီဒီကောင်မလေးအလောင်းနဲ့ဆိုရင်9လောင်းဖြစ်ပြီမနှက်17နိုင်ရနေညနေ4နာရီအတွင်းတကြိုမဲ့သူတွေဖြစ်တာကြောင့်ကိုတာတီးတယောက်တော့ဒီညအလုံများတော့မှာပဲမအိတ်တော်ဘူးလို့ကိုတာတီဆုံးဖြတ်လိုက်တယ်။ခါတိုင်းဆိုရင်နေ့ကင်း12နာရီတိတကြိုမဲ့သူတွေကိုအနည်းများလိုက်မနှက်စောစောထပြင်ပေးနေကြလိ။အလောင်းစင်မှာကြိုတင်ပြင်ဆင်ထားဖို့လိုတဲ့အလောင်းတွေကိုထုတ်ပြီးတော့မှ
ကိုတာတီတယောက်လှုပ်ဆရာရှိတာတွေဆက်လုပ်နေလိုက်ပါတယ်။ညကလေးကကြိုတင်လှုပ်ထားတာဖြစ်တာကြောင့်မိတ်ကပ်လိန်းနာတွေမျက်ကွန်ချဲတာတွေအချောတက်နီးပါလှုပ်ထားတာပါ။အလောင်းထုတ်ခံနေရင်အဆင်သင့်ဖြစ်တာပေါ့။ဒါနဲ့မနေ့ဖြန်မနေ့9နာရီမှာကိုတာတီကခီးသွားစရာလည်းရှိနေတယ်။တာယာရီဘက်ကရွာမှာအိမ်အောင်ကွဲညီမဖြစ်သူနဲ့နေတဲ့မုတ်ဆိုးမမိခင်ကြီးနေသိမ့်မကောင်းဘူးလို့ကြားတယ်။ညီမကဖုန်းဆက်လာတော့သူမနေ့ဖြန်မနေ့9နာရီပဲအိမ်ကိုပြန်ရမယ်လေလိုအပ်ရင်ဟိုမှာပါညအိပ်ရမှာဖြစ်တာကြောင့်ဒီနေ့ညကလေးကအလုပ်တွေကိုအပြီးလုပ်ဖို့ဆုံးဖြတ်လိုက်တယ်ပထမတော့မနေ့ဖြန်အရင်ဆုံးချမဲ့ကောင်မလေးရဲ့အလောင်းကိုအလားပြင်မယ်လို့လုပ်ပြီးမှကိုတာတီတယောက်စိတ်ပြောင်းသွားတယ်ကျန်တဲ့အလောင်းတွေကိုအရင်ပြင်လိုက်အောင်မယ်နောက်ဆုံးမှဒီကောင်မလေးအလောင်းကိုတည်တည်ချာချာလေးငါပြင်ပေးမယ်ဆိုတဲ့စိတ်နဲ့ကျန်တဲ့အလောင်းတွေကိုအရင်လုပ်နေလိုက်တယ်